完了吧？先杀掉五路的，好吧？一个呢？那都那边多远呢？嗯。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 嘛，堵了吧？嘛，堵了就完了呢？嘛，堵了吧？那个破烂片多一点呢？那坏了吧？那坏了吧？把色拿贴完一个呢？色了吧，稍微光了，没来的嘛。把色了吧。毛色变了吧？ما إلا با ما إلا با ما لا أي با妈，玩 A P 多远呢？妈，玩 A 吧。输了。我操！我操！哎。那个玩 A 吧，那 A 玩吧。9-1吧那个单弯皮完了，
找哲理。막아완따마나바보레시디래고도못이와잖아막아뚜짠피도와이잖아막아뚜짠마나야포라이잖아우리내내이나무사람막아두자마에까지야코첸로빠와야마트리자마마가트리짜마마따드리바마트리짜마마가포탄튀도와이잖아마가포탄마마가탄포마아세마리마바레마가포탄마야마가탄포바마가포따마자마가담포바마가포따마마가담포와잖아왜봐래짜봐래짜봐래내만포와하나만보내한미와래마가내만포와잖아내만
妈个来碗铺吧。铺来的吗？那不那边嘛去。你这是哪里？那快那边去玩去呢？这地上面都不玩去，那快那边吧。哎呦，来人手里那工具回家去。那个那边快吧。那那边快吧。快去玩一个呢！他说：“不然我要跟你奶奶玩一个呢。”这也不老来着，就那么低保呗。那个排队吧。来了，你还有没有兵呢？那个是对吧？拜托了，那随便追吧。那随便追吧，这。那不要拿来。哎，一岁。妈，哎，这去玩一个呢？妈，哎，去吧。来，我看，就这个。妈，哎，对吧？哇，好妙呢！那你说吧。放炮嘛！哎，都我。对吧？对吧？那个对吧？那个我呀，都在机内他妈的呢，阿弟吧的呢，好姐吧的呢。来，谁这个估计比较一下？那个 A 对吧？
不对，哎吧。不对，哎吧，别闹。我背溜的来，学林空气比较别。错了。那个哎，对吧？9 ဖြစ်သွားပြီကနော်ကတိရတော့မတစ်ခေတက်လာပြီကနော်တည်ရနဲ့တက်လာပြီမဟုတ်9တွဲပါမဟုတ်9တွဲပါပြေးကြီးတာမသားပဲဘယ်လောက်ရှိလဲ40လောက်ရှိဟာရှိတယ်ကျတော့ကေပဲရှိတာငွေသားပြမဲ့ကေပဲရှိတာဟုတ်တယ်ကျွန်တော်ငွေသားနဲ့ရှင်နေအောင်ဟာငါကငါကမရှိဘူးရဲဟုတ်မှာဟိုနပြောင်းဝင်တွေ့ရဒါပါရဲမရှိဘူးဒီတိုင်းမှာတော့နေပါဘူးအင်းကတော့ရတယ်ဦးမှာပါခုနကပြည့်နေတယ်Hãy subscribe cho kênh Ghiền Mì Gõ Để không bỏ lỡ những video hấp dẫn Hãy subscribe cho kênh Ghiền Mì Gõ Để không bỏ lỡ những video hấp dẫn Nine driver. You are cheating. Some of them are cheating. Oh, yeah. Where? What do you mean? I'm going to go. I'm going to go. I'm going to go.ကဲတကြီးရစာပြောဇာတ်လုံးပေါသွားပြီနော်အမကတန်းတွဲပါမတန်းတွဲပါဗျာကျော်လေးပေါ်တော့မယ်ဟုတ်ကဲ့အကွေကြီးကျွန်တော်အမသိဘူးဗျာနော်ဆရာလေးနဲ့သူတို့ကကစားတော့လို့ဆရာအဲ့ဒါတော့မသိဘူးဗျာဆရာလေးကလည်းမစော်ခိုင်းပါနဲ့ဗျာနော်စော်ခိုင်းရင်လည်းမလွယ်ဘူးဗျာတန်းကကုန်လို့ပြန်သွားပြီလားပတန်းအပေါ်ဆုံးကပတ်ဆက်ပါလေဗျာနော်မမ11တွဲပါခုမှနည်းနည်းရော့ရော့ဒီဟာစောက်ဆုံးပါမမ11တွဲပါဘာကြီးပဲရှိသလားဦးပြောင်းတော့မရှိတော့ပါဘူးနော်မကောတွဲလဲပြီမှာတွဲလဲပြီမကောတွဲလဲပြီမှာဗျာတေးရတေးတေးလဲပါဝင်တော့တော့ဒီမှာကူတော့ဟုတ်လားအာလူတော်ဟေးဘာလို့ပါဘူးလားမို့အဲ့လင်နာတော်တော့ကောက်နေတယ်ဟုတ်တယ်တန်တော်ဟုတ်ဟုတ်မကတော့ဟုတ်လဲနေဖြစ်သွားကြနော်မကတော့ဟုတ်လဲနေပါ
ာနော်ဒီတော့တကြီးလည်းကောင်းတယ်ဗျဒီဘက်လည်းကောင်းတယ်ဗျနော်မတော့11ဟုတ်ပါအဲဒီနှစ်ပွဲလုံးရှုံးသွားပါတယ်ဗျနော်ပြာလေးနေရောကောင်းရလားပြာကောင်းပါပြီနော်ကျွန်တော်တော့ကောင်းပါတယ်နားပါတော့ရုပ်ပြီးတော့ကောင်းပါပြီဗျဟောကျွန်တော်ဖုန်းဆက်တာပါမတော်11ဟုတ်ပါတယ်လာရရွှေလေးနဲ့ကူညီပေးရပါဗျမ11ဟုတ်ပါဘုန်းတော်ကဘုန်းတော်ကငါ့ကိုငါ့ကိုငါ့ကိုကျတကြီးမတ်တယ်ဗျမတ်တွဲဖောက်ဖြစ်သွားပြန်နော်မကတော့တွဲဖောက်ပါအဲမှာပွဲကတော့တကြီးနိုင်လာပါတယ်ဗျနော်အခုပွဲကတော့တွဲဖောက်ပါဗျမကတော့မကတော့တွဲဖောက်ပါဆက်တော့ပါဘူး။ငါတို့ကောင်းတယ်။မကတော့ဟုတ်တွဲပါ။ဟောပဲမလာဘူး။ဟုတ်ကဲ့ပါဗျာ။တော်တော်မလာဘူးဗျ။ဟုတ်ဘူးပါ။တော်တော်ရန်ကုန်မှာပါ။မကောပွိုင်းတွဲဆိုတဲ့မဲ့ရောက်သွားပြီလားအမပွိုင်းတွဲပါဘယ်လိုလဲနော်လေဘယ်လိုလဲဆိုတော့我一直玩啊他只是玩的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 มาตั้วป่วยมาครับเจ๊บอย่าพูดกันเอาเฮ้ยมาป่วยตั้วมาเอานะจิเฮ้ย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 เ